မင်္ဂလာပါခင်ဗျာအခုချိန်ကစပြီးညနေခင်းသတင်းများကိုစတင်ဆင်ခံပါပါခင်ဗျာအကျဉ်းသားအကျဉ်းသူ652ဦးအားပြည်မှုဆိုင်ရာကျင့်တုံးဥပဒေပုံမှန်401ပုံမှန်ခွဲ1ရလွန်ငင်းချမ်းသာခွင့်ပြုခြင်းပြည်တော်စုတမရမြန်မာနိုင်ငံတော်နိုင်ငံတော်တမရသည်နိုင်ငံတော်တည်ငြိမ်ရေးနှင့်ထာဝရငြိမ်းချမ်းမှုပေါ်ဆောင်ရေးအတွက်၎င်းအမျိုးသားပြန်လည်စည်းလုံးညီညွတ်ရေးအတွက်၎င်းနိုင်ငံရေးလုပ်ငန်းစဉ်များတွင်အလုံးပါဝင်နိုင်ခွင့်ရရှိစေရအတွက်၎င်းလူသားချင်းစာနာထောက်ထားမှုကိုအလေးပေးသောအဖြစ်၎င်းနိုင်ငံတော်၏မြစ်တာနှင့်စေတနာကိုနားလည်ကြပြီးနိုင်ငံတော်သည့်တည်ဆောက်ရေးတွင်တပ်ဖက်တလမ်းမှအထောက်ပံ့ဖြစ်စေသည့်နိုင်ငံသားများအဖြစ်သို့ပြုပြင်ပြောင်းလဲနိုင်စေရအတွက်၎င်းရည်ရွယ်ပြီးအကျဉ်းတော်အသေးသေးမှပြည်ထောင်ချခံလဲရှိသောအကျဉ်းသားအကျဉ်းသူ652ဦးအားပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်401ပုံမှန်ခွဲ1ရမြန်မာတက္ကသိုလ် 1383 ခုနှစ်ပြာဒိုလဆုံ9ရက်ခရစ်နှစ်2012ခုနှစ်ဇန်နဝါရီလ13ရက်နေ့မှာစပြီးလူငင်းချားတာခွင့်ပြုလိုက်ကြောင်းသိရှိရပါတယ်ခင်ဗျာ။